ันซีบียาลีเนี่ยซีบียาลีเนี่ยก็ติดอ๋อมาตั๋วจุ๋มบ่ล่ะบ่คั่นน่ะเอ้ยเอาเดี๋ยวก่อนโทรละแจ้งไปแล้วแม่ sorry ล่ะเฮ้อะโลโก้ตูนบังกอกยောက်นี่เลยซูจนโอเคจนบังกอกยောက်นี่ล่ะဟုတ်တယ်ဟုတ်တယ်ဟုတ်ကောอ๋อโอเคกว่าจนอู้ยังบ่มาทิ้งละซ่าล่ะกูเลยตรละตุ่ยบ่ล่ะจนตะคู่ไล่จุ๋มเลยจนไอ้สายกูมาไม่ติดาอ๋อจนรู้พี่ผู้นี่สักงานแล้วจนรู้ต้ายอเมี่ยน้ามาเลยอ๋อโอเคโหต้ายอเมี่ยบีน้ามาဟုတ်ကဲ့အဲဝင်းကျင်ဆိုကျွန်တော်တည်တယ်အဲဝင်းကျင်ဆိုကျွန်တော်တည်တယ်ဟုတ်အဲ့ဆိုကျွန်တော် location ပို့လိုက်မယ်လေကျွန်တော် okay ဟုတ်ကဲ့ဟုတ်ပါအဲ့ဆိုကျွန်တော်ဆိုင်လို့ရှိတယ်ကျွန်တော်တည်ရနော် okay see you ဟာအဲဒီမှာလဲရန်ကုန်ကတကယ်ချင်းတယောက်ဒီလိုဟုတ်တယ်ဟုတ်တယ်ဟုတ်ပြီဒီအဲ့ဒါ solution လဲမတွေ့ကြဘူးဟောမလိုက်တော့ဘူးလားလိုက်တော့လေ okay okay ရွေးစောင့်နေတည်မယ်တည်ရနမတွေ့ဘူးဟုတ်ကဲ့ဟိုကုလုံးမင်းနားရောက်ပြီလဲမသိဘူးအဲ့ကျွန်တော်ရန်ကုန်မှာဆိုင်လို့ရှိတာရောက်နေပြီဟုတ်ကဲ့อ๋อโก้ฮัลโหลโอ้นี่ก้องน่ะมะซินพี่ได้มะล่ะซินพี่ได้ซินพี่ยောက်ละจ๋าพี่ล่ะโอเคจรยောက်ละจ๋าพี่อ๋อโอเคเดี๋ยวจรยังกูบ้าใส่ได้พูดเลยจรกูไม่จิ้มโอเค3สายหนองมาแต่เมมาร์สายรีเว้ยตินน่ะโอเคโอเคเมมาร์สายรีเว้ยดิว่าอีซี่ฮะเมนเนี่ยแหละดิมาเปลี่ยนส่งยาได้ยังกูว่าซ้าๆแล้วเปลี่ยนซ้าเนี่ยเอามาครับครับโก้ครับอ่ะทีนี้เราแชร์ไปแกตัวอย่างแชร์ไม่เอาเลยโอเคโอเคครับอ๋อยังกูบ้ายောက်พี่สายอ่ะครับยังกูบ้ามันเข้าละยောက်พี่เลยทีนี้อ่ะจรยောက်ส่งมาแล้วสิหุล่ะကျေးဇူးပဲဗျာဒီမှာအခုဆိုင်မျိုးနဲ့မိတ်ဆက်ပေးတော့ဟုတ်ကဲ့ပါကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့အပြင်မှာဆိုင်မားရထဲမှာထိုင်ပါကျွန်တော်မိုးရတော့မယ်ဆိုတော့ထဲထဲသွားလိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာနာတယ်မော်လာအေးစိတ်နာပဲပြန်မပူနေရဲ့ဟုတ်တယ်ကိုဟုတ်တယ်လာမီညူပါတော့ဟုတ်ကဲ့ပါအော်ကျေးဇူးပါအေးမော်ဘာဒီမိတ်ဆက်ပေးကြရှိတယ်ညီဘာမိတ်ဆက်ပေးကြရှိရဆိုတော့ဆုံးပါတယ်ကိုလာကင်းရင်တော့တော့ဒါဖျန်းကြီးအစာတွတ်တော့နောက်မောက်ချဲတော့အဆုံရအညီခဏပြောတယ်ကအဆုံဆိုတာကြီးတပွဲတော့ပြပါဦးအဆုံဆိုတာကျွန်တော်ကဒါမာလာရှန်ကိုဝန်ရုံပြီးတောက်တော့ဩဟုတ်ကဲ့စားပါစားပါကြီးခုနအကင်လို့ပြောလိုက်တယ်မလားဟုတ်တယ်အကင်လဲဆိုတော့အကင်တွေကြိုက်တယ်ဟုတ်တယ်အကင်တွေကြိုက်တယ်ဟုတ်အကင်သမားဆိုတော့အကင်တို့ဟုတ်အကင်သမားဆိုတော့အကင်တို့ဟိုမှာအဆုံရှိရပေါ့ဒါအဆုံရှိတယ်ပွားပြီးရွေးလို့ရတယ်ပေါ့ဟုတ်ဟုတ်ဟုတ်ကဲ့အကင်အကင်တွေ့ရမလားအဲ့ဟုတ်တယ်ဟုတ်ကဲ့အကင်တွေ့ရကြည့်အောင် okay ဟုတ် okay okay ဟုတ်ရှာဟုတ်အကြိုက်တွေကြီးပဲโอเคတို့ကြည့်ပါအောင်စက်နေမြင့်ချင်းတော့ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ကျေးဇူးပါလေပါလေငားရည်ငားရည်လည်းကြီးပဲလားငားရည်ရဲ့ငားကြတော့ပဇွန်တီးဆုံးမကင်းမို့လဲဝက်ခောက်ဝက်ခောက်ဝက်ခောက်ကျက်စာတေးဟုတ်ကဲ့ဒီကောင်ကြတော့ဝက်နေရွက်တယ်ဝက်နေရွက်ဝက်နေရွက်ဒီဝေးပါဆိုတော့တော်စားကောင်းတယ်တိလားဒါကျွန်တော်တို့ဟုတ်ဟုတ်တော်စားကြဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟောတခုလောက်ကျော်တယ်တခုစားစားကောင်းလို့ဆိုစားကြည့်ရမှာပေါ့နော်โอเคส่งมาแล้วเดี๋ยวดิแม่ជីบ่าวเจ็ดอะเต้เด้อ๋อนี่มาเน้นยั่วดิเน้นตียาดิจาซวยได้ชื่อจาซวยจาซวยนี่คือประมาณซวยยุ้งดิดิโหเป้นอกชื่อของชื่ออ๋อยุ้งดิดิเด้อซีอ่ะดูก้าวเลยยุ้งดิดิอ่ะดูไข่ดิดูไข่ดิเด้อเราจะเอาดูไข่ดิโอเคครับมาซวยอั้มโหรบ่าวเลยชื่ออ่ะอั้มโหรตียาย่ะกลัวซ้ายอ่ะอ๋อเอ้ยซาตึกย่ะเลยเนาะแท้มาซาตึกไปอ่ะบ่ခရင်ဒီအစာအစာတို့နော်ခရင်ဒီအစာတို့ okay ဟာရစေ okay ခရင်ဆိုရင်ဒီလောက်ပဲလင်းကြီးရစေ okay ဒီလောက်ပဲနော် okay အဲ့တော့ဒါကျွန်တော်လာပို့လိုက်မယ်ဘိုးစပွဲမှာပေါ့နော် okay ကျေးဇူးပါဟာကျေးဇူး a few moments later စားကြရောအများကြီးမှာဟာအများကြီးပဲဒါဘာကြီးလည်းမသိဘူးခင်ဗျဒါဘာကြီးတော့ဒါမောက်ချိုက်ဖြစ်ပါတယ်ဟောမောက်ချိုက်မောက်ချိုက်
ကိုစောက်ချက်ဘာလက်ချိုက်ပဲကြားဖို့တယ်ဘောင်းချိုက်ပဲကြားဖို့မဟုတ်ဘူးဒီလိုစားရတော့မှာပေါ့ဟုတ်ကဲ့အန်ဒါပါလဲဟိုကကျွန်တော်ကျောင်းကျွန်တော်တို့ပေါင်ကြီးမောက်မဲ့လားမဟုတ်တော့ပေါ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 ့
စမ်းရေးဆိုတော့လေကိုပစုံကြိုက်လာဘူးအော်ရတယ်ကျွန်တော်စားတယ်ဟုတ်အာဒါချက်မစ်ပီတာဟောဒါအကင်းအပါဒီရမ်းဒီလားနှစ်တထောင်ဒီဟောနှစ်ထောင်ဒီနှစ်တရာဒီပါဘောနှစ်တရာရေနှစ်တရာဒီဟုတ်ဒါ again again ကျွန်တော်ကင်းလေးစားကြည့်မယ်ဗျာကျွန်တော်လှမ်းပြရမှာဗာစားကြည့်လဲဒါကဟိုရေပွဲလက်ထက်ကျွန်တော်ချက်စားကြည့်ဟုတ်မလာရင်းနဲ့အချင်းရဲ့ share ပဲဟုတ်တော့ဒီမလာရင်းနဲ့စားကြည့်မြန်မာပြည်တော်တိရပါတယ်မလာရှန်ကောကြောက်မှာว้าวอะเดี๋ยวมีเป้တွေเนี่ยอืมแกโอเคพี่เอ็นมีกางมงลีเนี่ยมีเป้ไปป่ะอ๋อจ่ายแกซ่าจ่องมั้ยโอเคเดี๋ยวเอาดิมาตามาบ่ลงอ่ะแหละอย่าจะติ้มูสีดิล่ะอืมโอเคโอเคซ่าจ่ายကျွန်တော်ကြဒီကောင်လေးကိုကြိုက်တယ်ဗျာအရင်လည်းမဆက်ဘူးကြည့်လို့ရှင်တော့ဆက်မလို့ထင်တာမဆက်ဘူးပြလို့ရှင်ပါလေဒီပူရှင်းရှင်းလေးနဲ့ဘာခေါ်လဲမလာရတာလေမလာရတာလေအဲ့ဒါကိုကျွန်တော်ရမ်းကြိုက်ကြရမ်းနေလေတင်းနေတာလေဒါလည်းလုံးဝရတာရှယ်ပဲဟုတ်တယ်ရမ်းကြိုက်ရတယောက်ယောက်ကလာပြီးဟာစားကောင်းရလားဘယ်ဟာအကြိုက်ဆုံးလဲလို့ပြောရှင်တော့အကုန်ကြိုက်တယ်လို့ပဲဖြေရမယ်ထင်တယ်ကြိုက်ဆုံးဆိုတာမရှိဘူးဒီကောင်ကဝတ်ဥဆုံးတုတ်လို့ပြောတယ်ကြည့်ကြည့်ရနော်ဝါးဟာမကြီးပဲပင်ပါအာပဲပင်ပါတော့ကျွန်တော်ကတော့ပဲပင်ပါပြိတက်ပြအခုဝတ်ဥဆုံးစမလမ်းဒီမြို့ဒီရနေဆက်ဆက်ဟာသူကဆက်မဲ့လို့လည်းမဆက်ဘူးနော်သူကရရရမိုက်တယ်ကိုသိပြအာကောင်းလိုက်တာဟာကောင်းနေပဲပင်ပါပဲပင်ပါနဲ့ဝတ်ဥနဲ့လိုက်လိုက်ပတ်မှုရှိတယ်ဟာเราไทยเนี่ยซ่าไล่มาเนาะไทยมาลาซีนี่นี่เนี่ยเดี๋ยวจะว้าๆหน่อยดิอืมก้องเลยซ่าเล็กถ่มว่าละงาจำมาซ่างาจำมาซ่างาจำมาซ่างงาจำมาซ่ายาตาซ่าดอกเลยตัวก้องเนี่ยဒီကောင်လေးရလေအချင်းတက်လေးနဲ့အချင်းတက်လေးနဲ့ငါအကြမဆိုင်တဲ့ဟာအဲ့တော့ခေါလာလို့ရှင်တော့ဒီဘယ်အမြဲတမ်းလာစားရတော့မယ်တဲ့အခုကျွန်တော်တို့ဒါရိုက်တာကိုပြီးသွားပြီဆိုတော့အခုကျွန်တော်တို့တရေတမောင်အိတ်နေတဲ့ငါးမာလာကိုကျွန်တော်နှိုးလိုက်ရအောင်โอเคโอเคပြန်ရတာဘယ်လိုရှိလဲဆိုတော့အခုစမ်းကြည့်ပါကျွန်တော်လည်းစမ်းကြည့်ပါကျွန်တော်လည်းအစားစားလို့ရတာရှိတယ်နှိုးဣနော်နှူးပြီးတော့ဣနော်ပဲနှူးပြီးဣတယ်ဟုတ်ပြီကျွန်တော်ဆိုင်ရေသမောင်းကိုနှိုးလိုက်ပြီเนาะကဲနူးပြီးတော့ဤခိုင်းကြည့်မယ်ဗျာကျေတောက်စရာလေးပါလေမအားရအောင်ဗျာကျွန်တော်လည်းနားတော့ပြင်တယ်မာမာလိုက်ပြီလားဩအေးဩမာကုဒစ်စပယ်ရှယ်လက်ဆောင်လေးဩရောက်နေလက်ဆောင်ဆေးဆေးရလေးပေးရတယ်ဗျာเนาะဟာအမီမရှိချိုးရေအမီမတိချိုးရေပြီးပါလားကဲတောက်ရအောင်โอเคကျွန်တော်ကျေးဇူးညမကြာကျေးဇူးပါ
ชูชินลี่เดี๋ยวอันนั้นเลยอันนั้นเลยจังเก็ตอ่าเดี๋ยวซีบีอาร์ลี่ไปยาเดี๋ยวซีบีอาร์ลี่ไปกูว่ากูว่าไอ้กูก็ไม่ต้องอุตส่าห์เดี๋ยวเรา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 เด
ဒီရန်ကုန်မှာမှဆိုရင်တော့ကျွန်တော်တို့ဒီ menu အသစ်လေးတွေရှိတယ်ပြီးတော့ကျွန်တော် CVR လေးရနေပြီဆိုတော့ကျွန်တော်အားလိုက်ရမှာကျွန်တော်တကယ်ချင်းနဲ့အလုပ်ပြန်ပန်းပြီးတော့ကျွန်တော်လာပြီးတော့ကျွန်တော်အားယူလို့ရအောင်ပေါ့နော်ဟုတ်တယ်ဟုတ်တယ်ပြီးလို့ရှိရင် menu အသစ်တွေလည်းရောက်နေပြီဆိုတော့အာပို့ပြီးတော့စားစရာလေးတွေအရင်တုန်းကအာစားတဲ့အဟောင်းတွေပဲမဟုတ်ဘဲနဲ့အသစ်တွေကိုထပ်မှာလို့မှာပြီးတော့စားလို့ရတယ်လို့တောက်စရာလေးတွေအသစ်လည်းပါလာပြီပြီးတော့တစ်ခုရှိသေးတယ်တောက်ကြနေညဆိုလို့ရှိရင်တော့တချင်းဆိုတချင်းအာဆိုလို့ရတယ်ချင်းဆိုဟုတ်တယ်ဆင်းဆိုးလို့လည်းရသေးတယ်အဲဒီရန်ကုန်ကဆိုရင်တော့ကျွန်တော်တို့ပြပူလီ55လမ်းပါဟုတ်တယ်55လမ်းကျွန်တော်ပထုံနာနာမှာရှိတယ်ဟုတ်တယ်ပြောမှဆိုလို့ရှင်တော့ဟိုတိုက်အမြင့်ကြီးဘာရုပ်ဘာရုပ်တိုက်ကိုမြင်နေရဟုတ်တယ်တိုက်တိုက်မြင်နေအဲ့ဝင်းကျင်ပါပဲပါပဲဆိုတော့ပြပူလီ55လမ်းဝင်လာလိုက်ပါတော့ဟုတ်တယ်ဆိုတော့ဆိုင်းမုတ်ကြီးတွေ့လိုက်တယ်ဟုတ်ပါတယ်ကျန်ကျုံးနေနဲ့ဒီဗီဒီယိုကြည့်ပြီးတော့ဒီကိုရဲ့တငယ်ချင်းတွေပေါ့နော်ဒီရောက်မှာမရှင်းခေါ်ပြီးတော့လာရောက်ဖိတ်ခေါ်ဖို့ကျွန်တော်တို့လာရောက်ဖို့ကျွန်တော်တို့ဖိတ်ခေါ်လို့ရတယ်ဟုတ်ကဲ့ပါခင်ဗျာအစားတောက်ကောင်းနေစားခြင်းနဲ့တကယ်ချင်းနဲ့ပြောပါဆိုလို့ရှိရင်တကယ်ချင်းနဲ့ပြောပါလေတချင်းဆိုချင်တယ်ဆိုလို့ရှိရင်ရန်ကုန်ပါ and restaurant ကိုကြော်မြန်ခဲ့ပါလို့ပြောကျွန်တော်တို့ရဲ့အစီအစဉ်လေးကိုညီညာပါပဲအဆုံးသတ်ချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်